မင်္ဂလာပါကလေးတို့ရေဒီနေ့တော့တရင်ကျော် Festival နဲ့ပတ်သက်တဲ့ပကြီးလေးမဆွဲခင်တီတီတို့မီးပုံးလေးတွေအဆွဲလေးချင်းကြည့်ကြမယ်နော်ဒီနေ့မီးပုံးဆွဲပုံလေးတွေကိုတင်ပေးထားပါတယ်ကလေးတို့လိုက်ဆွဲကြည့်အောင်နော်ပထမဦးဆုံးမီးပုံးလေးကတော့တီတီတို့တွေ့နေမြင်နေကြမီးပုံးလေးပါပဲအဲ့ဒါလေးကိုတီတီဆွဲသလိုလိုက်ဆွဲကြည့်လိုက်နော်ဒါဆိုရင်ကြွပြီးတော့အချက်စရာကောင်းနေလိမ့်မယ်ကလေးတို့ရေတခြားသောအယောင်လေးတွေလည်းအနုအရင်သုံးပြီးဆွဲလို့ရသေးတယ်နောက်ထပ်တစ်ပုံကတော့တရွက်မီးပုံးလေးပါတီတို့မောင်နှမတွေတယောက်တကွဲစီဖြစ်မသွားခင်တုန်းကဆိုရင်သတင်းကျွရောက်တိုင်းဘန်နာရွက်ကလေးတွေခူးပြီးတော့တရွက်မီးပုံမြဲတဲ့လုပ်လေးရှိတယ်။ရဟန်းကိုချစ်စရာကောင်းပြီးတော့လှလဲလှတာမလို့ဒီတစ်ခေါက်သတင်းကျွရောက်ရင်တရွက်မီးပုံလေးလှုပ်ဖြစ်အောင်လုပ်ကြည့်ကြနော်ကလေးတို့ရေနောက်ထပ်လည်းဒီမီးပုံလေးတွေထပ်ဆွဲကြည့်ပေးထားပါတယ်။ကလေးတို့လိုက်ဆွဲကြည့်ပြီးတော့မီးပုံလေးတွေဆွဲကျင်ထားနော်နောက်ရကြရင်တီနဲ့အတူပကြီးလေးဆွဲကြပါမယ်။ဒါကတော့မီးပုံဝိုင်းလေးပေါ့နော်နောက်ထပ်မီးပုံလေးနှစ်ခုကတော့တီတို့တရုတ်လူမျိုးတွေအတုံးလေးရှိတဲ့အတုံးများတဲ့မီးပုံပုံစံလေးတီဆွဲပေးထားပါတယ်အဲ့ဒီမီးပုံလေးတွေကလည်းလှပါတယ်ကလေးတို့ရေနောက်ဆုံးအနေနဲ့တော့မြေခွက်ပေါ်မှာထွန်းနဲ့စီမီးတိုင်းလေးတီဆွဲပေးထားပါတယ်ဒါလေးတွေအကုန်လုံးအဆွဲကျင်ထားတော့ကလေးတို့ရေနောက်ထပ်ပြီးရင်ပကြီးလေးဆွဲကြပါမယ်ကလေးတို့ရဲ့ဒီပါနောက်ထပ်ဗီဒီယိုမှာဒီတို့ထပ်ပြီးဆုံကြပါမယ်နော်အားလုံးကိုချစ်ပါတယ်